မန္တလေးမြို့နဲ့ပတ်သက်ပြီးတော့မှတည်ရတဲ့သတင်းလေးကိုဒါကြောင့်စပီအောင်လုပ်ပေးပါမယ်။မန္တလေးမြို့အဝင်အထွက်ကိုစောင့်ကြည့်တဲ့အကြမ်းမဲ့စစ်ကောင်စီစစ်အုပ်စုရဲ့ CCTV အထိုင်ပုံဘုံပေါက်ဖြက်စီးခွဲခံရတယ်လို့ဒါကြောင့်သိရပါတယ်။မန္တလေးမြို့ရဲ့မြို့အဝင်အထွက်နေရာတွေလမ်းတွေကိုစောင့်ကြည့်ဖို့အတွက်တက်ဆင်ထားတဲ့အကြမ်းမဲ့စစ်ကောင်စီစစ်အုပ်စုရဲ့ CCTV main server အထိုင်ပုံတချို့ဒီမနက်ပိုင်းမှာပဲဖောက်ခွဲဖြက်စီးနိုင်ခဲ့ပါတယ်လို့အောင်စီတော်မြို့ပြပျောက်ကြားတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါပြီ။အားလုံးပဲမင်္ဂလာပါခင်ဗျာ။ညီနောင်လေး channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါရစေခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါရစေခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါရစေခင်ဗျာ။ကချင်ပြည်နယ်မှာပြည်သူစစ်တွေကတော့နေဝင်သွားပါပြီ။ညောင်ကချင်ပြည်နယ်မှာပါလေပြည်သူစစ်တွေကတော့နေဝင်သွားပါပြီ။ဗိုလ်ချုပ်ခွမ်းမောက်ကိုယူသေးစွာစာရေးအကြောင်းပြခဲ့တဲ့ပြည်သူစစ်ခေါင်းဆောင်ဦးရွှေမင်းကချင်လွတ်မြောက်ရေးတပ်မတော် KIA ရဲ့ Operation 03-07 ပထမအဆုံးနေ့မှာပဲရှော်သွားပါပြီခင်ဗျာ ပြောရတော့ဗိုလ်ချုပ်ခွားမောက်ကိုယူသေးစွာစာရေးအကြောင်းပြန်ခဲ့တဲ့ပြည်သူစစ်ခေါင်းဆောင်ဦးရွှေမင်းကချင်လွတ်မြောက်ရေးတပ်မတော် KIA ရဲ့ Operation 03-07 ရဲ့ထိုးစစ်ပထမအဆုံးသောနေ့မှာပဲဒါကျွန်တော်တို့ရှော့သွားပါပြီသူရဲ့ကားလည်းဆုတ်ပြတ်တတ်သွားပါပြီကင်းပြင်းနေတဲ့ပတ်သက်တဲ့သတင်းလေးကိုကျွန်တော်တို့စုရအောင်လုပ်ပေးပါပါခင်ဗျာမိဘညီကိုမတော်များခင်ဗျာသင်္ကန်းညီနောင်မှာရှိနေတဲ့ခမရ399ကို KNU PDF ပူပေါင်းတဖွဲ့ကတိုက်ခိုက်ပါတယ်ကင်းပြင်းနေမြောက်ရီမြို့နယ်သင်္ကန်းညီနောင်အကြမ်းဖက်စစ်ကောင်စီရဲ့ခမရ399ကိုဒီကနေ့နေ့လယ်12နာရီခန့်ကကင်းအမျိုးသားအစည်းအရုံး KNU ဦးဆောင်တဲ့ကင်းတော်လိုင်းပူပေါင်းတဖွဲ့တွေကအောင်မြင်စွာတိုက်ခိုက်နိုင်ခဲ့ပါတယ်ခင်ဗျာပြီးခဲ့တဲ့ဇန်နဝါရီလအတွင်းကသင်္ကန်းကြီးနောက်မှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့ချင်းမြတ်တရင်399ကိုလာတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရဲတစည်းကို KNLA တမဟာ6လောက်ကကော့ဘရာစစ်ကြောင်းကစောင့်ကြည့်ပြစ်ခဲ့တိုက်ခိုက်နိုင်ခဲ့ပါတယ်။ရဲရင်ပြတ်ကျသွားပြီးတော့မှအမှတ်44ချင်းမြတ်တရင်မူအစ်စ်အဖြစ်တာဝန်ယူမဲ့ဘိုမူးချုပ်အေးမင်းအောင်နဲ့အတူဘိုမူးနှစ်ဦးဘိုကြီးနှစ်ဦးတို့တိစုံခဲ့တာဖြစ်ပါတယ်ခင်ဗျ။လက်ရှိအခြေထိသင်္ကန်းကြီးနောက်မှာဆိုလို့ရှိရင်တော့တိုက်ပွဲတွေပြင်းထန်နေပါတယ်။အကြမ်းဖက်စစ်ကောင်စီတွေဘက်ကစစ်ရှုံးကောင်စီတပ်ကခမရ399မကြရှုံးရင်းအတွက်အသေးအံလက်ရှိအခြေအနေမှာခုခံကာကွယ်နေရပါတယ်လို့ရှေ့တန်းသတင်းအရင်းမြစ်တွေရဲ့နောက်ဆုံးရသတင်းတွေကိုအစင်ခံပေးခဲ့တာဖြစ်ပါတယ်ခင်ဗျဒါတော့ကင်ပီနယ်နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့နောက်ဆုံးသိရတဲ့အခြေအနေပါခင်ဗျ0307 operation နဲ့ warasu ငပြူအဖွဲတဲ့ okay ကချင်းမြို့မှာကချင်းလွတ်မြောက်ရေးတပ်မတော် KIA ရဲ့KIA ရဲ့ 03-07 operation အဖြစ်ဒီကနေ့မတ်လ9ရက်နေ့မှာထိုးစစ်ကြီးစတင်လိုက်တာဖြစ်ပါတယ်အဓိကစစ်ဆင်ရေးပြင်ပနေရာတွေကတော့အကြမ်းဖက်စစ်ကောင်စီရဲ့အရေးပါတဲ့နယ်တွေဖြစ်တဲ့မြေကြီးနားမြို့တပတ်ကန်ဝိုင်းမော်မြို့နဲ့ဗမော်မြို့အနီးမှာမိုးမောက်မြို့နဲ့အတွင်းမှာတပ်စခန်းတွေကိုစတင်တိုက်ခိုက်ပြီးသိမ်းပိုက်လိုက်တာလို့သိရပါတယ်အကြမ်းဖက်စစ်ကောင်စီတွေဘက်ကလိုင်စာကိုလေနဲ့ပုံကျက်ပြီးတရုတ်ဘက်ကိုပုံကျပါတယ်နော်မိမညီကိုမပါဗျာအကြမ်းဖက်စစ်ကောင်စီတွေဘက်ကနေတော့မှဒါလိုက်စာကိုဘုံကျဲတဲ့အခါမှာအဲ့ဒီဘုံကဘယ်ဘက်ကိုကျသွားလဲဆိုတော့တရုတ်ဘက်ကိုဘုံသွားကြပါတယ်တဲ့เนาะအဲ့တော့ဒီကိစ္စအကြမ်းမဲ့စစ်ကောင်စီနဲ့တရုတ်နဲ့ကတော့နည်းနည်းရှင်းရမယ့်ကိစ္စတွေရှိတယ်အဲ့တော့ကချင်းပြည်နယ်အထွတ်မှာ KIA က0307 operation စတင်လိုက်တဲ့အခါမှာလက်နက်ကင်ထားပြီးမဲ့ဓမြတိုက်စက်ကြီးကောက်တဲ့အလုပ်ပဲလုပ်တတ်ပါတယ်အကြမ်းမဲ့စစ်ကောင်စီစစ်တပ်အတွက်ဘာမှအားကိုးမရတဲ့အချောင်ကိုကစားနေတဲ့ကောင်တွေပဲဖြစ်တယ်အဲ့တော့အဲ့ဒီကောင်တွေက KIA ရဲ့ထိုးစစ်ကိုအတော်ကြီးမျက်ခုံးလှုပ်နေပုံရပါတယ်စစ်ရှုပ်ကောက်စီတွေနဲ့ပေါင်းနေလို့ကတော့တိမ်ပါပဲမြန်မြန်လေးရှောင်ကြပါကချင်ပြည်နယ်မှာရှိနေတဲ့စကားစားနဲ့ပတ်သက်တဲ့အတိုင်းဝိုင်းနဲ့အားလုံးနော်စကားစားနဲ့အမြဲဆုံးရှောင်ပါလို့ပဲဒါကျွန်တော်ပြောပြချင်ပါတယ်ရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီနေ့သိရတဲ့သတင်းလေးကတော့မနက်ကတည်းကမှုန်းနေပါတယ်အဲ့ဒါပါလဲဆိုတော့ရခိုင်ပြည်နယ်မှာရှိနေတဲ့ရဲပြန့်မြို့ကိုရခိုင်တပ်တော် AA ကနေပြီးတော့မှအောင်မြင်စွာသိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းဖြစ်ပါတယ်ရည်တိတောင်မှာလည်းယခုလက်ရှိအချိန်မှာတိုက်ပွဲပြင်းထန်ပါတယ်။နော်အဲ့တော့မကြခင်မှာလည်းရည်တိတောင်ကလည်းဒါကျွန်တော်တို့စိုးအောက်ဖြစ်တော့မဲ့မြို့ထဲမှာပါဝင်နေပြီလို့ဒါကျွန်တော်တို့အဲခမန်းလို့ရနေပါပြီ။စစ်တွေမြို့လည်းဒါလာမှာပဲ။နော်အဲ့တော့ရည်တိတောင်တိုက်ပွဲပြင်းထန်ပါတယ်။မြို့ကိုသိမ်းပိုက်နိုင်ရင်လက်ကမ်းတာပဲလူပါတော့တယ်။နော်ရခိုင်မင်းရဲ့ရဲပြတ်မြို့ကိုရခိုင်တက်တော် AA ကအပိတက်သိမ်းပိုင်းလိုက်ပြီဖြစ်ကြောင်း AA သတင်းအရင်းမြစ်တွေမှာလည်းဖာတာဖော်ပြထားတာရှိပါတယ်။
Rakai nero iga yebya miyoko siku lene yekari mapu na ye. Piatau taikai na ge wale. Mala chawe ni ma chema sikau si yeta tari sokwa topi ke bide nao. Rakai nero iga yebya miyoko api bai tei bai tei chong thanai ke wale. Kamiya. Tabi yakai bine yedi dao miyoma chema sikau si la oke yedi dao chi sai. Kama ya. Nga tau chao. Nga tau ko ne. Nga tau shi tei yinu yoko. Rakai nero iga tuzi si taikai ni bide ma. Nyoko teng bai yipu ea tue, leta gana lubare lu tiya wale. Leshi achi ma achema se kao zi si song tatari ha, ten yin na kuku song kwa piro ma, kama ya nga tong shi ma, su pa mura ma kuka ni na lu shi le lu tiya wale, kamiya. Ho pa le? Yen bian ba, ki piro na tao ma, chano a tain na piate tue chao, saka nene li ro wue le. Chano wue le a ya ka di dai li pe toa li me, pasu chukua tain na piate tue chao saka wue le. Ho pi la? No, air atau cuci doa yang ini nenek lebih biru, nana lebih sih cemale. Ye biar, no, di luar je no kolai de, no. Rakan pi ni macam ni le, rakan tu dok ee kan ni belum mah, tengok dah le, rakan pi ni macam ni ni betul belum mah, dah jangan rupa piawa macam ni, no? Nampak ni sebenarnya tunggu ni, nombor mana satu yang ni mah sah dengan le, rakan tu dok ee ya tu si sekala ha, tunggulah cok le macam, rakan pi ni pun nampak mewah, nampak jenis ni le, cuma sekarang si ye si, kama yang anga tunggu aku, malah liye ni ka, pi dia awam soal, tak kah tengok ni kebal le, lepas rakan pi ni mah ee kan tengok ni tengok dah le mewah kalau. เป่าตัวเย่เหนียวอุ้ยเจ้าตัวเย่ไม่เป็นมีบ่ปงน้าจงเย่ต้องอยู่ละเว้นเอพียงกูอะคุณเลชิเยี่ยมเนี่ยเพื่อตัวบ้านเนาะโอเคเนาะนี่บ้านยี่กูมารวมยาขมยาเป็นเลี้ยงอยู่ในมาชินีเลยจังไงปาร์ตี้กับพีดีเอฟกูการ์ดสิลูนามาเลยเจ้าเปล่าไหมเนาะเป็นเลี้ยงอยู่ในมาชินีเลยจังไงปาร์ตี้กับเลยพีดีเอฟกูการ์ดสิลูนามาเลย สกายนั้นเป็นเรื่องหนึ่งในปีเราสู้จังไงเนี่ยผมอยู่ปาร์ตี้ยูเอสทีพีมาปาร์ตี้ไปการ์ดสิ่งกูพี่ดูการ์ดเขาจะไปแต่กูพี่เด็กจะติดเนี่ยแต่ไม่รอบแบล็กอาร์มีการ์ดสิ่งดูนั่งแกจะเอาจริงๆเดินทบอย่างมาเลยเนี่ยเป็นเรื่องหนึ่งในปีเราสู้จังไงเนี่ยผมอยู่ปาร์ตี้ยูเอสทีพีแล้วมูซาวต้องอุยสัตว์ตัวดูน้ำมูจ้าวจะติดเนี่ยแต่ไม่รอบในปีเป็นเรื่องหนึ่งยูเอสทีพียูทีมาล่าชาวเนี่ยมาต่อยอยู่สาวแกจีบจะไปเลยจ
သားစုတွေနဲ့အတူအဆက်အသွယ်များသေးဘူးလို့သိရပါတယ်။ပဲခူးတိုင်းအနောက်ဘက်အချမ်းမှရှိနေတဲ့လက်ဗရန်မြို့နယ်ရေငန်အုပ်စုအတွင်းမှာနေထိုင်နေကြတဲ့ဒေသခံပြည်သူလူထုရဲ့၃ဦးပေါ့နော်။အချမ်းမှစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးခေါ်ဆောင်သွားပြီးတော့မှတပတ်ကျော်အကြာတည်းအထိမိသားစုတွေနဲ့အတူအဆက်အသွယ်မရပဲနဲ့ဒါပြတ်တောက်နေတယ်လို့သိရပါတယ်။ရေငန်ချေရမှာနေထိုင်တဲ့ကိုအောင်သူဝင်းဟာပြီးခဲ့တဲ့ဖေဖော်ဝါရီလ29ရက်နေ့မှာအချမ်းမှစစ်ကောင်စီတပ်ဖွဲ့ဝင်များရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီးတော့မှဒီနေ့အချိန်အထိမိသားစုတွေနဲ့အတူအဆက်အသွယ်မရရှိပဲနဲ့ဒါကျွန်တော်တို့အဆက်ပြတ်နေပါတယ်လို့ဒါနီးဆက်တဲ့ဒါမိသူဥဒ္ဓါနေပါမှာသိရပါတယ်ခင်ဗျာအချမ်းမစစ်ကောင်စီရဲ့လက်နက်ကြီးကြီးထိမှန်တဲ့အတွက်ကြောင့် CDF KKG ရဲ့တပ်စုမှုတူဦးကတော့ကြာဆုံးသွားတယ်လို့သိရပါတယ်ခင်ဗျာစကန်တိုင်းကလေးမျိုးမြောက်ပိုင်းမှာရှိနေတဲ့စစ်မြေပြင်တနေရာမှာအကြမ်းမဲ့စစ်ကောင်စီကပြစ်လိုက်တဲ့လက်နက်ကြီးကြီးမှန်တဲ့အတွက်ကြောင့်ရဲဘော်တို့အူကတော့ကြာဆုံးခဲ့ပါတယ်။ချင်းကကွေတပ်ဖွဲ့ကလေးကဘော်ကံကောကနေပါမှာယနေ့တရင်ထုတ်ပြန်ထားတာကိုတွေ့ရပါတယ်။ကလေးမြောက်ပိုင်းတနေရာမှာအကြမ်းမဲ့စစ်ကောင်စီနဲ့ CDF KKG ကြားမှာမန်းလာ9ရက်နေ့တိတိုက်ပွဲတွေကဖြစ်ခဲ့တယ်လို့သိရပါတယ်။ကလေးမျိုးဘော်စကန်များနဲ့ကလေးမြောက်ပိုင်းစစ်ကောင်စီအထိုင်ကြစကန်ကြီးရွာလက်နက်ကြီးကြကအဆက်မပြတ်ဒါပြစ်ခတ်ခဲ့တဲ့အတွက်ကြောင့်ရဲဘော်ကိုထိမှန်သွားခဲ့တယ်လို့ CDF KKG ရဲ့ပြန်ကြားရေးတာဝန်ခံကနေပြောမှဒါဒီနေ့ထုတ်ပြန်ထားတာကိုဒါကျွန်တော်တွေ့ရပါတယ်ခင်ဗျာမိဘညီကိုမောင်နှမများခင်ဗျာရခိုင်မြေနဲ့ပတ်သက်ပြီးတော့မှနောက်ဆုံးရရှိထားတဲ့သတင်းတွေကိုလည်းဒါကျွန်တော်တို့ speed out လုပ်ပြီးသွားပါဦးမယ်မောင်နှမအကြမ်းဖက် ARSA အဖွဲ့เนาะအဲတနက်နဲ့ပြစ်တက်လို့ဒေသခံနှစ်ဦးတည်ဆုံးတယ်လို့ဒါကျွန်တော်သိရပါတယ်မောင်နှမမြို့နယ်မြောက်ပိုင်းမှာတောင်ပြိုလက်ဝဲမြို့နားမှာပေါ့နော်ဒါကျွန်တော်တို့ဒီညနေပိုင်း 4:30 မိနစ်အချိန်လောက်တော့အကြမ်းဖက် ARSA အဖွဲ့တနက်နေ့ပြစ်တက်လို့ဒေသခံတို့ပွဲချင်းပြီးတိတ်ဆုံးသွားတယ်လို့သိရပါတယ်ခင်ဗျဥမ္မဘုံနဲ့ဒေါ်သူဇာတန်းတို့
ဖြစ်တယ်လို့သိရပါတယ်ညနေ၄နာရီမိနစ်20လောက်မှာဒါဖြစ်သွားတယ်လို့သိရပါတယ်ခင်ဗျအဲ့တော့ ARSA ရဲ့အဖွဲ့ရဲ့လူမဆန်စွာပြစ်ခတ်တပ်ဖြတ်မှုကြောင့်ဥမဘုံနဲ့ဒေါ်သူစာတာနီးရမှာပဲအဲ့ဒီနေရာမှာပဲဒါပွဲချင်းပြီးတည်ဆုံသွားတယ်လို့သိရပါတယ်ခင်ဗျရခိုင်ပြည်နယ်ပတ်သက်ပြီးတော့မှကျွန်တော်တို့ဒီနေ့မှထူးခြားတဲ့သတင်းကတော့မင်းများမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ကဂျက်တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်တဲ့အတွက်ကြောင့်စာသင်ကျောင်းတစ်ချောင်းရဲ့အိမ်တစ်ဆောင်နဲ့စပါးတောင်း200ပျက်စီးခဲ့ပါတယ်ခင်ဗျာနော်အဲ့တော့စကန်ဒါရခိုင်ပြည်နယ်ပတ်သက်ပြီးတော့မှသိရတဲ့သတင်းမှနောက်ဆုံးသိရတာမင်းများမြို့နယ်မှာတဲ့အကြမ်းဖက်စစ်ကောင်စီတွေဘက်ကဂျက်ဖိုက်တာနဲ့လေနဲ့ဘုံကျဲတာတွေတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်စာသင်ကျောင်းတစ်ချောင်းနဲ့အိမ်တစ်ဆောင်နဲ့စပါးတောင်း200ပျက်စီးခဲ့ပါတယ်။ ग्वा မြို့မှာကြတော့ပြည်သူစစ်တင်တန်းတက်ဖို့အတွက်ရဲရွအုပ်စုတစုကိုလူ20စီးစုပြီးတော့မှအကြမ်းဖက်စစ်ကောင်စီတွေကအတင်းအဓမ္မဒါခေါ်ဆောင်ပြီးတော့မှတင်တန်းတွေပေးနေပါတယ်လို့ဒါကျွန်တော်တို့သိရပါတယ်။ဒါရခိုင်ပြည်နယ်ပတ်သက်ပြီးတော့မှဒါကျွန်တော်တို့နောက်ဆုံးသိရတဲ့သတင်းဖြစ်ပါတယ်။ဒီနေ့မနက်9:00မနက်8:00မှာအောင်စီတော်မြို့ပြပျောက်ကြားတက်ဖွဲ့ရဲ့ရွှေတောင်မဆစ်စင်ရည်အနေနဲ့မန္တလေးမရယာကားလမ်းပေါ်ကရွှေကျင်ဂိတ်အပါဝင်မြို့အဝင်အထွက်တွေကိုစောင့်ကြည့်ဖို့အတွက်တက်ဆင်ထားတဲ့CCTV CCTV အတိုင်းဘုံတွေကိုဖောက်ခွဲပျက်စီးပစ်နိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျအခုလိုတိုက်ခိုက်တာအကြမ်းဖက်စစ်ကောင်စီအုပ်စုကမန္တလေးမြို့အဝင်အထွက်နေရာတွေကိုစောင့်ကြည့်ပြီးတော့မှဖမ်းဆီးတာတွေငွေညစ်တာတွေတင်းကျပ်စွာထိန်းချုပ်ထားတာတွေရှိတဲ့အတွက်ကြောင့်ပြည်သူလူထုအပေါ်မှာထိခိုက်စေလိုခြင်းလုံးဝမရှိဘူးလို့အောင်စီတော်မြို့ပြပျောက်ကြားကနေတော့မှထုတ်ပြန်ထားပါတယ်ခင်ဗျဒီနေ့ညနေမှာကမ္ဘာစခန်းကိုအကြမ်းဖက်စစ်ကောင်စီဘက်ကအင်အား90ထက်မနည်းရောက်ရှိနေတယ်လို့ဒါကျွန်တော်တို့သိရပါတယ်။ကိုင်းတော်မှနံပါတ် impact ရွာကနေတော့မှစခပခများဆက်ရှိနေတယ်လို့သိရပါတယ်။ညံမျိုးနဲ့တရက်ကံပြူရွာနောက်ရောက်နေတဲ့အကြမ်းမဲ့စစ်ကောင်စီတွေစခပခများယနေ့မနက်မှာအရှိတ်ဘက်ကိုကင်းထွက်တော့လဲလမ်းမေးတွေကိုမီးရှို့ပြီးတော့မှညနေတရက်ကံပြူရွာကိုပြန်ဝင်သွားတယ်လို့သိရပါတယ်။အဲ့တော့အဲ့ဒီလမ်းပိုင်းမှာရှိနေတဲ့ပြည်သူလူထုတွေဟာအသွားအလာသတိလေးထားစေဖို့အတွက်ကိုဒါကျွန်တော်နှိုးဆော်လိုက်ရပါတယ်ခင်ဗျာ။ဒီနေ့နောက်ဆုံးရရှိထားတဲ့သတင်းတစ်ပုဒ်ရှိပါတယ်အဲ့ဒါကထိုင်းမြန်မာနယ်စပ်တောင်ရင်မြင့်အနီးနားမှာဘိန်းဆိုင်ခင်းတွေ့တယ်လို့သိရပါတယ်ခင်ဗျနော်ဒီနေ့ညပိုင်းမှာနောက်ဆုံးရရှိထားတဲ့သတင်းတစ်ပုဒ်ကတော့ထိုင်းမြန်မာနယ်စပ်တောင်ရင်မြင့်အနီးမှာဘိန်းဆိုင်ခင်းတွေ့ရှိတယ်လို့သိရပါတယ်ထိုင်းမြန်မာနယ်စပ်တနေရာဖြစ်တဲ့တာခရိုင်ဖိုးမတ်မြို့နယ်ခလီလော့ကျေးရွာအနီးမှာဘိန်းဆိုင်ခင်းတနေရာကိုထိုင်းအာဏာပိုင်ပူးပေါင်းအဖွဲ့တွေကစစ်ဆေးတွေ့ရှိခဲ့တယ်လို့ထိုင်းဘက်ကလာတဲ့သတင်းအရင်းအမြစ်တွေရဒါကျွန်တော်တို့သိရပါတယ်။ဘိတ်ဆိုင်ကင်းကိုထိုင်းပြည်သူတို့ကတွေးရှိတဲ့အတွက်ကြောင့်ဒေသအာဏာပိုင်အဖွဲ့အစည်းတွေကသတင်းပေးတိုင်ကြားတဲ့အခါမှာယနေ့မတ်လ9ရက်နေ့မနက်ပိုင်းမှာတောက်ရောက်စစ်ဆေးပြီးတော့မှတွေးရှိခဲ့ပါတယ်။ထိုင်းအခြေစိုက်မဲဆောက်မီဒီယာကလည်းဒီအကြောင်းတရားနဲ့ပတ်သက်ပြီးတော့မှရေးသားဖော်ပြထားတာကိုတွေ့ရပါတယ်။စစ်ဆေးတွေးရှိတဲ့ဘိတ်ဆိုင်ကင်းဟာတဧကကြော်ခံရှိပါတယ်။ဒါအပြင်ဆိုင်ကင်းဆိုက်ပြုတ်ထားတဲ့နေရာဟာထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြောက်ရီမြို့နယ်မင်းလက်ပံရွာနဲ့လည်းနီးစပ်ကြောင်ထိုင်းသတင်းဌာနတွေကရေးသားကြပါတယ်။လက်ရှိစစ်ဆေးတွေ့ရှိရတဲ့အဆိုကဘိဆိုင်ကင်းကိုထိုင်းအာဏာပိုင်ပူးပေါင်းအဖွဲ့တွေကဖျက်ဆီးပစ်ခဲ့ပြီးတော့မှဆိုင်ကင်းပိုင်ရှင်ဖြစ်တဲ့သူကတော့ထွက်ပြေးလွတ်မြောက်နေတယ်လို့သိရပါတယ်။ဖမ်းဆီးအရေးယူနိုင်ရေးမြေယာပိုင်ဆိုင်မှုကိုမြေစရင်ဦးစီးဌာနကိုပို့ဆောင်ပြီးတော့မှစစ်ဆေးတာတွေလုပ်နေတယ်လို့ထိုင်းသတင်းဌာနတွေမှရေးသားထားတာကိုတွေ့ရပါတယ်။ဘိဆိုင်ကင်းနဲ့ပတ်သက်ပြီးတော့မှလွန်ခဲ့တဲ့15နှစ်ဝန်းကျင်လောက်တုန်းကထိုင်းမြန်မာနယ်စပ်တစ်ချောင်းမှာလက်နက်ကင်အဖွဲ့တစ်ခုဖြစ်တဲ့ BGF အဖွဲ့ကစိုက်ပျိုးရောင်းဝယ်ခြင်းများရှိခဲ့ကြောင်းလဲစုံစမ်းသိရှိရပါတယ်။ယခုနှစ်နောက်ပိုင်းမှာကရင်ပြည်နယ်မြောက်ရီမြို့နယ်အတွင်းမှာကာစီနိုလောင်းကစားလုပ်ငန်းများပေါ်ပေါက်ခဲ့ပြီးတော့မှလက်ရှိမှာတော့ပျောက်ကွယ်သွားခဲ့တယ်လို့မဲဆောက်မြို့နယ်မြန်မာနိုင်ငံသားတွေရဲ့ထံကနေသိရပါတယ်။လက်ရှိနှစ်နိုင်ငံနယ်စပ်တစ်လျှောက်မှာစိတ်ကြွယူသူဆေးပြအနည်းငယ်သာဖမ်းဆီးရမိခြင်းများရှိပြီးတော့အများပြားဖမ်းဆီးရမိခြင်းများကတော့အခုနောက်ပိုင်းမှာမတွေ့ရတော့ဘူးလို့သိရပါတယ်ခင်ဗျာ။ဒါကတော့ဒီနေ့ညနဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းပါရခိုင်ပြည်နယ်တဝမ်းမှာမတရားဖမ်းဆီးမှုများအကြမ်းဖက်စစ်ကောင်စီတွေဘက်ကဆက်လက်လုပ်နေပါတယ်ပဏိပကဖြစ်ပွားရာလက်နက်ကင်တပ်ဖွဲ့နဲ့တပ်ဖက်ကြားဆက်ဆက်မှုရှိတယ်ဆိုပြီးတော့မှဆွတ်ဆွဲပြီးတော့မှဖမ်းဆီးထိန်းသိမ်းခံထားရတဲ့သူတွေ900ကျော်တိရှိလာပြီလို့ UNOCHA ကနေပြီးတော့မှပြောပါတယ်ခင်ဗျာဒ
今天在朱家庄的特定干扰，若看比呢当白马一一个把它毛走，而且没有等来把呗，先偏没有吧，先偏没有吧，喏。เออทีนี้ดาวไปซะได้มั้ยเนาะยังไม่มีตั้งไล่ไปโอเคเสร็จด้วยอยู่แล้วมาจากกันลาว่ามั้ยตะเถิงกองนี้เนี่ย